ဘဝမှာကိလေသာရေအရင်တို့မဖြိုးဖျက်နိုင်တဲ့အာကိုရာအစစ်ဖြစ်တဲ့ထောက်ရာတီရာမှီရာခိုရာကျွန်းကိုဘယ်လိုတည်ဆောက်မလဲဆိုတာလေးကိုနာယူမှတ်သားကြเนาะဥဒ္ဓါနေနပမတ်ဒေနတန်ယမေနတမေနသဒီပံကိရာထမေရာဝေယံဩဃောနာဘိကိရတိတဲ့ဥဒ္ဓါနေနလုံလဝရိယဖြင့်၎င်းအပ္ပမဒေနမမေ့မလျော့ခြင်းတတိတရားဖြင့်၎င်းတယမေနတိလဆောင်စည်းခြင်းဖြင့်၎င်းဓမေနသမျက်စိနာနာလျာကိုစိတ်ဟုဆိုသောဣန္ဒြေ6ပါးတို့ကိုစုံမခြင်းဖြင့်၎င်းမေရာဝေကြောင်းကျိုးမြင်သည့်ပညာရှိသည်ယန္တိပအကျဉ်းရဟတ္တဗုဒ္ဓဟုသောကျွန်းကိုဩဃကိရိတာရေရင်တို့သည်နာဘိကိရတိမဖြူဖျက်နိုင်တန်ဒီပံထိုကိရိတာရေရင်တို့သည်မဖြူဖျက်နိုင်သောအရဟတ္တဗုဒ္ဓဟုသောကျွန်းကိုကိရိတာထပြုရ၏တဲ့အတိဘေကဘာပြောလို့ဆိုတော့ဘုန်းတို့ပင်လဲသမုဒ္ဒရာတဲ့ရေလန်းခရီးသွားပြီဆိုလို့ရှိရင်နော်လေတို့တင်မိုးတို့ပျက်စီးလို့ရှိရင်ရေထဲမှာကိုယ့်အတွက်ထောက်ရာတီရာမရှိဘူးအန်တရအလုံးကြီးတယ်ပေါ့နော်အဲ့ဒီအချိန်မှာအကြောင်းအားလျော်စွာဘုံဘုံတို့เนาะကျွန်းမော်ဝမြန်ရောက်သွားမယ်ဆိုလို့ရှိရင်ဒါအသက်အန်တရစိတ်ချရပြီเนาะကိုယ့်အတွက်မိခိုရာအားထားရာရေပြင်ကျဲကြီးထဲမှာကျွန်းကလေးဟာမိခိုရာအားထားရာဖြစ်တယ်ပေါ့အဲ့ဒါဘုံမြတ်စွာဘုရားကဥပမာပေးတာရုံဏတို့ရဲ့စင်ဆက်မပြတ်ဖြစ်ပေါ်ပြောင်းလဲနေတဲ့အစဉ်အတန်းကြီးကိုဒါတန်တရာလို့ခေါ်အဲ့ဒီတန်တရာဟာအလွန်မှကြောင်းပွဲဖွယ်ရာကောင်းတဲ့ပင်လေသမုဒ္ဒရာများနဲ့တူတယ်ပေါ့နော်ဩဃလေးပြားလို့ဆိုတဲ့ရေလိုင်းကြီးများလည်းပဲအဲ့ဒီတန်တရာမှာတတ္တဝါတွေကိုအန္တရာယ်ပေးတဲ့အနေအထားအနေနဲ့ရှိနေကြတယ်ပေါ့အဲ့တော့ဒီတန်တရာမှာဘုန်းဘုန်းတို့မိယာခိုယာအားထားယာကျွန်းဆိုတာကိုတိဆောက်နိုင်ဖို့လိုမယ်တဲ့ဟုတ်လားအဲ့ဒီကျွန်းကအဓိကကတော့ပညာပါပဲသို့တော့အထုထိတ်အမြင်နဲ့ကြည့်မယ်ဆိုလို့ရှိရင်ကျွန်းဆိုတာအရဟတမေညာအရဟတဖူညာနော်ယဟန္တာဖြစ်သွားတဲ့အနေအထားနော်သစ္စာလေးပါးထိုးထွင်းသိမြင်ပြီးတော့တကယ်ကိုဒုက္ခတို့ရဲ့အဆုံးကိုပြုနိုင်သွားတဲ့အနေအထားအဲ့ဒီအနေအထားဟာမိခိုရာအားထားရာကျွန်းပဲပေါ့အဲ့ဒီကျွန်းကိုမြတ်စွာဘုရားကျွန်းရဲ့အရည်အသွေးကိုဘယ်လိုလေးဟောတော့ရန်ဩဃောနာဘိကိရတိနော်ဩဃဆိုတဲ့ရေလှိုင်းကြီးတွေကလွှမ်းမိုးဖြည့်စည်းခြင်းကမစွမ်းနိုင်နဲ့မဖြည့်စည်းနိုင်နဲ့ဖြိုးမချနိုင်နဲ့ခိုင်မာတဲ့ကျွန်းဩဃ၄ပါးဆိုတာကိုပေတတုအလုံးသိတယ်နော်ကာမောဃလို့ဆိုတဲ့ကာမကိုလိုလားတဲ့လောဘဘောဃလို့ဆိုတဲ့ဘဝရဲ့ပုံမှန်ဆွဲမဲ့မှုမကင်းတဲ့လောဘဒိဋ္ဌောဃလို့ဆိုတဲ့ယုံဏကိုပုဂ္ဂိုလ်တတ္တဝါလို့အထင်မှားနေတဲ့ဒိဋ္ဌိတည်းဟူသောဩဃအဝိဇ္ဇောဃလို့ဆိုတဲ့သစ္စာလေးပါးအမှန်တရားကိုမသိမမြင်နားမလည်ခြင်းလို့ဆိုတဲ့မောဟဟုတ်လားဩဃတရာဟောရင်းမှာကလွှမ်းကဖိတက်နှစ်မြုပ်တတ်သည့်အရရပင်ရေအရင်သည့်ဤတွင်တမူတည်သူဖြင့်ညီသူဆွဲညှိအပေထိအောင်မိမိကိန်းရာတတ္တဝါကိုလွှမ်းကဖိတက်နှစ်မြုပ်တတ်သည့်သုံးရသဘောလောဒိတ်မောကိုခေါ်လို့ဩဃအမြည်တည်းတဲ့သုံးရက်သဘောလောဒိတ်မောကိုလောဆိုတာဘာပြောတာတော့လောဘလောဘဆိုတာကာမောဃရဲ့ဘဝောဃရဲ့ကိုညှိညွန်းတာကာမကိုလိုလားတောင့်တတဲ့လောဘရဲ့ဘဝကိုလိုလားတောင့်တတဲ့လောဘလောဒိတ်ဒိတ်ဆိုတာဒိဋ္ဌိပေါ့နော်မောဆိုတာမောဟအဝိဇ္ဇာကိုပြောတာတေကိုကောက်လို့ရှိရင်ဒီဩဃ၄ပါးသည်လောဘရဲ့ဒိဋ္ဌိရဲ့မောဟရဲ့လို့သုံးမျိုးပေါ့နော်အဲ့ဒီတရားတွေမဖြည့်ဆည်းနိုင်တဲ့အဲ့ဒီတရားတို့ကြောင့်ပြိုပြက်မသွားနိုင်တဲ့မိခိုရာအားထားရာကျွန်းဘာကျွန်းလဲပညာတည်းဟူသောကျွန်းဘလောက်ထိမြင့်မားတဲ့ပညာတော်အရဟတဖူပညာလို့ဒီမှာအလို့သုံးတယ်နော်အဲ့ဒီကျွန်းကိုတိဆောက်နိုင်မှဘုံဘုံတို့ကြောင့်ဝဲဖွေရာအနေထားတွေကနေလွတ်မြောက်မယ်ပေါ့အမရှိရင်တော့ကြောင်းပွဲဖွေရအနေထားထဲမှာပဲနေနေရဘယ်အချိန်မှာဘဝဟာပျက်စီးမလဲဆိုတာကိုဘုံဘုံတို့မသိနိုင်ဘူးတွေးကြည့်လိုက်ရင်အေးစရာမရှိဘူးအချမ်းတွေဘလောက်ရှိရှိနော်
ဘဝမှာဘလို့အခြေအနေမျိုးကြီးနဲ့ပဲနေရနေရတကယ်တကယ်ကအနေဆာရဲ့လက်တွင်းမှာပဲရှိနေတာလေအချိန်မရွေးပြတ်နိုင်တဲ့အနေအထားကြီးကိုဘဝဆိုတာကအချိန်မရွေးပြတ်နိုင်တဲ့အနေအထားကကြောင်းမဲ့ဖွေရကောင်းတာကတခုကိုယ့်ရဲ့စိတ်ကြီးကလည်းပဲကောင်းမြတ်မှုမှာအမြဲတမ်းတည်တတ်နေပါစေမယ်လို့ဖုံဖုံတို့မှာအဲ့ဒါလို့အစိုးတရားမရှိနိုင်သေးတာကလည်းကြောင်းမဲ့ဖွေရတခုဘလို့အာယုန်နဲ့တွေ့တွေ့ငါအကုသိုလ်ဖြစ်เสียရဘူးလို့ဖုံဖုံတို့ကစိတ်ပေါ်မှာအဲ့လောက်ပိုင်ပိုင်နိုင်နိုင်မရှိသေးဘူးဟုတ်လားအထူးသဖြင့်ဒေဂာနီခါကာလမှာကောင်းတဲ့စိတ်ကလေးဖြစ်အောင်လုပ်နိုင်ဖို့ဆိုတာအလွန်ခက်မယ်လို့ဘုံဘုံထင်ဒါဘုံဘုံကတော့ကိုယ့်အကူတဘာဝကြကြတွေးကြည့်ရမှာနော်နော်ချမ်းချမ်းသာသာစိတ်အေးချမ်းချမ်းလေးတည်တတ်ဖို့တည်နိုင်ဖို့ဆိုတာတော်တော်မလွယ်ဘူးပဲဟောဆိုတည်တဲ့အခြေအနေကြီးကစိတ်ချမ်းသာတဲ့အကောင်းတဲ့အခြေအနေကြီးမှမဟုတ်တာဘူးနော်ကြားရတာတော့မင်္ဂလာမရှိကြက်သေးမရှိလို့ပြောတယ်ဘယ်သူမှတော့ဆက်ပြီးတော့မတွေးကြဘူးဟုတ်လားမတွေးကျင်တော့လည်းပဲအဲ့ဒီအခြေအနေနဲ့တေချာပေါ့ဖုံဖုံတို့တူရအဆုံးသက်ရဘယ်ချင်းပြည့်စည်မလဲဆိုတာကိုမသိနိုင်တာကကြောက်မဲ့ဖွယ်ရအခြေအနေတစ်ခုကိုယ့်ရဲ့စိတ်ကိုကုသိုလ်စိတ်ကလေးတွေကောင်းတာလေးတွေငြိမ်းတာလေးတွေအေးတာလေးတွေအဆင်ပြေတာလေးတွေကြီးဖြစ်အောင်မလုံးနိုင်ဘူးအချိန်တိုင်းအမကန်ချက်ရှိတယ်ဒီဟာဝန်ငါဖြစ်အောင်လုံးနိုင်မယ်ငါဘက်ကတော့စိတ်ချဆိုတဲ့အနေထားလည်းမရှိသေးဘူးအဲ့ဒီနှစ်ခုသွားတွေ့တဲ့အချိန်မှာဖုံဖုံတို့ရဲ့အနာဂတ်ဟာကျောင်းမဲ့ဖွေရအဖြေတစ်ခုထွက်မသွားဘူးလို့မပြောနိုင်ဘူးလားအဲချင်းသေးမလဲဆိုတာတော့မသိနိုင်ဘူးနောက်ကံအားလျော်ဆိုတာကောင်းတဲ့စိတ်ကလေးနဲ့သေးနိုင်မယ်ဆိုရင်တော့အနာဂတ်ကလေးကအရှင်ပြေဦးမယ်ပေါ့ဟုတ်လားဒါကလည်းပဲစိတ်ချရတဲ့အနေထားအမြဲသာဝရစိတ်ချရတဲ့အနေထားမရှိဘူးနော်အဲ့တော့ပင်လေသမုဒ္ဒရာဆိုတာလေဒီဆိုဘုရားကြီးပြောခဲ့တဲ့ဥပမာလေးဘုံဘုံကအလုံးကိုသဘောကျတယ်ငပြောဖောင်ပေါ်မှာရက်တည်နေတယ်ဟာပင်လေကိုငပြောဖောင်နဲ့ကူးခတ်လို့ဟိုဘက်ကိုရောက်ဖို့ပဲဖြစ်နိုင်မှာတော့ခဏလေးရေဝင်ပြီးဖျိုးဖဲနဲ့ပြက်မှာအဲ့တော့ဒီပင်လေသမုဒ္ဒရာတွေကိုငပြောဖောင်လေးနဲ့သွားနေတယ်ငမန်းလေးတွေ့လဲသူကြောက်ဒူးတုံနေရမယ်ရေလိုင်းလေးလာလဲကြောက်ဒူးတုံနေရမယ်မုံတိုင်းအရေးအယောင်မြင်တာနဲ့သူဇောကြွေးပြန်နေရမယ်သူမိခိုးထားတဲ့အရာကခိုင်မာတဲ့အရာမှမဟုတ်တာကိုအကယ်၍သာသူဟာခိုင်မာတဲ့လိုင်းလေတံကိုခံနိုင်တဲ့အလွန်ကြီးမားတဲ့ပင်လယ်ကူးသင်္ဘောကြီးပေါ်မှာရှိနေမယ်ဆိုရင်ပင်လယ်သမုဒ္ဒရာသူ့အတွက်ကြောင်းမွဲဖွယ်ရမဟုတ်တော့ကြောင်းမွဲဖွယ်ရပင်လယ်သမုဒ္ဒရာရဲ့အနေထားသူ့အတွက်စိတ်လှုပ်ရှားစရာကောင်းတဲ့ရှုခင်းအဖြစ်ပြောင်းသွားမှာနော်ဆရာတော်ကြီးအဲ့လိုရေးတာဘုံဘုံအလွန်သဘောကျတာပဲအဲ့တော့အရိယာမဉ္ဇဉ်ပူဇဉ်ကိုရတယ်ဆိုတာခိုင်မာတဲ့လှေသင်္ဘောပေါ်ကိုရောက်သွားတာလို့ဆရာတော်ကြီးကပြောကျင်တာပုထုဇဉ်ဘဝနဲ့ကတော့အဲ့ဒါငါပြောတုံးပေါ်မှာရက်တည်နေတဲ့သဘောအချိန်မွေးဘုံဘုံတို့ကဒီဒါကိုရှုခင်းတစ်ခုအနေနဲ့အရသာခံဖို့ဆိုတာအလွန်မိုက်မဲမှသာလဲမေ့လျော့ပြီးတော့သူခံစားရင်ခံစားမယ်ဟုတ်တယ်မဟုတ်လားတကယ်တကယ်သူ့အနေနဲ့ကဒါကိုရှုခင်းဖြစ်ခံစားဖို့အတွက်အချိန်နေမရောက်သေးဘူးမဖြစ်သေးဘူးဟုတ်လားအကယ်၍မပြည့်စုံနိုင်တဲ့လှေသင်္ဘောကြီးပေါ်ရောက်နေတဲ့ဆိုရင်တော့ဟာဒီဥစ္စာကကို့အတွက်ဘယ်ဟာလေးကြီးလိုက်ကြီးလိုက်စိတ်ဝင်စားတယ်ဟာသဘောပေါက်လားဘုံဘုံပြောတာအခုဒီမှာမြတ်စွာဘုရားကနော်ပင်လေသမုဒ္ဒရာထဲမှာကျွန်းကိုတိဆောက်ရမယ်အဲ့ဒီကျွန်းကဘလို့ကျွန်းတော့ဩဃတိဟူသောရေလှိုင်းကြီး၄မျိုးလွှမ်းမိုးဖြည့်ဆည်းဖြည့်ဆည်းလို့မရနိုင်တဲ့ကျွန်းမျိုးလို့ပြောတာဟုတ်လားအဲ့ဒါမှတကယ်အာကိုရာအစ်စ်ကိုဖုံဖုံလို့ရတယ်လို့ဆိုရမယ်ပေါ့အဲ့ဒါကိုရဖို့အတွက်အဲ့ဒီကျွန်းကိုဘာနဲ့တိဆောက်ရမလို့ဆိုတော့သူကကျွန်းကိုတိဆောက်နိုင်ဖို့အတွက်အည်အသွေး၄မျိုးမြတ်စွာဘုရားဒီမှာပြထားတယ်ဥဒ္ဓါနေနပမတ်ဒေနတန်ယမေနဓမေနစနော်ဥဋ္ဌာနေနဆိုတာလုံလဝရိယကိုပြောတာဘလို့လုံလဝရိယမျိုးတော့ယောဂီတို့ဒီလိုမေကုံးလေးတွေကိုစိတ်ထဲမှာအယံနဲ့ဖြည့်တတ်ဖို့လိုမယ်နော်ကြိုးစားရမယ်ဘလို့ကြိုးစားရမှာတော့ကြိုးစားတယ်ဆိုတာဘလို့ဟာမျိုးကိုပြောတာတော့နော်ဘာဖြစ်ဖို့ကြိုးစားတဲ့ဝရိယမျိုးကိုအလိုရှိအပ်တာတော့ကြိုးစားတယ်ဆိုတာဘလို့ကြိုးစားရမှာတော့အကုသိုလ်မဖြစ်အောင်ကြိုးစားရမှာကုသိုလ်ဖြစ်အောင်ကြိုးစားရမှာဟုတ်လားအဲ့ဒါမှပါတော့သမပဒံလုံလဝရိယသမဝါယမနော်စိတ်ထဲမှာဝရိယလို့ပြောလိုက်တိုင်းနော်ကြိုးစားရမယ်ဆိုတာလောက်တင်သိထားလို့မပြည့်စုံဘူးဟောဆိုကြိုးစားမှုတိုင်းကသမဝါယမဖြစ်တာမှမဟုတ်ဖဲဘူးဘလို့ကြိုးစားမှသမဝါယမဖြစ်မှာလို့နော်အကုသိုလ်မဖြစ်အောင်ကုသိုလ်ဖြစ်အောင်ပို့ပြီးတော့လက်တွေ့ကျတဲ့စကားလုံးနဲ့ပြောရရင်မကောင်းတဲ့စိတ်တွေမဖြစ်အောင်ကောင်းတဲ့စိတ်တွေဖြစ်အောင်ကြိုးစားတာအဲ့ဒါလုံလဝရိယနော်အဲဥဋ္ဌာနေနဆိုတာဒါပဲ
na ba ma de na so da ta ti de ya abamara de ya ma yo yi ro a mye da no ko ka na ma phit ni da go a man gan ti ni mhat ni de shu ni de ji ni de da ta ti go thu thong ni da be da abamara a sin a myin song abamara de ya phit aw chu sa ni da uddha ni na pa ma de na pi lo ba do tan ya me na da me na sa tan ya ma so da ko nok ko saung si da thain thain da di nya ma lo ti la go yi ywe da de ဟုတ်လားတိလာကိုရည်ရွယ်တာကိုယ်နဲ့နှုတ်ကိုအပြစ်ကင်းအောင်စောင့်စည်းထိန်းသိမ်းတာကာယကံမှုဝစီကံမှုဖြူရှင်တန်ရှင်းအောင်အော်ငါလုံးမိတာမှားလိုက်တာပြောမိတာမှားလိုက်တာတို့နောင်တနဲ့ပြန်ပြီးတော့မပူရလေအောင်ကိုယ့်ရဲ့ကာယကံဝစီကံကိုအလွန်တန်ရှင်းအောင်စောင့်စည်းထိန်းသိမ်းတာတိလာအဲ့ဒီတိလာကတော့သူ့ပေါ်မှာရက်တည်ပြီးမှကျန်တာကိုလောက်ရမှာဒေသနာရသူဟာတတိယနေရာမှာရောက်နေပေမဲ့လို့သူဟာပထမနေရာမှာရှိရမယ်လို့ဘုံဘုံထင်တယ်နော်ဒီမှာတော့ဂါထာလေးကဘယ်လိုဟောတာတော့ဥဋ္ဌာနေနပမတ်ဒေနတန်ယမေနဓမေနစအဲဓမေနစဓမ္မဆိုတာဓာဥချိုက်မှာနှလုံးရှင်ပြီးတော့ရေးတဲ့ဓမ္မမဟုတ်ဘူးဓမ္မဆိုတာကမဲ့လေးပါးဖိုလေးပါးနိဗ္ဗာန်ပရိယတိနော်အပေလေးပါးကိုမကြမရောက်ရအောင်နိဗ္ဗာန်သို့ရောက်အောင်ထုတ်ဆောင်သွားတတ်တာကိုဓမ္မအဲ့ဒါကဓာဥချိုက်မှာနှလုံးရှင်ရေးတဲ့ဓမ္မအခုဓမ္မဆိုတာကဓာတွေရဲ့မရဲ့မှာနှလုံးမရှင်ဘူးဓမ္မနော်ဓမ္မဆိုတာဘာလို့ဆိုတော့ဆုံးမခြင်းလို့အဓိပ္ပာယ်ရတယ်။ဘာလို့ဆုံးမတာတော့ဆိုတော့စိတ်ကိုဆုံးမတာ။ဘလို့အနေထားမျိုးမှာဘလို့အခြေအနေမျိုးမှာဘလို့လေးဆုံးမတာတော့ဆိုတော့နော်မြင်တဲ့အခါမှာຢာကဒေါသမဖြစ်အောင်နော်ကြားရတဲ့အခါမှာຢာကဒေါသမဖြစ်ရအောင်အနံ့ရတဲ့အခါမှာຢာသာတိရတဲ့အခါမှာတွေ့ထိမှုတွေကြုံတဲ့အခါမှာစိတ်ကူးစိတ်တန်းတွေဖြစ်တဲ့အခါမှာຢာကဒေါသမဖြစ်အောင်ကိုယ်စိတ်ကိုဆုံးမတာ။နော်မြင်လိုက်ရလို့ຢາກໂຕຫມໍດໍດາຜິດຕົວແລ້ວຊື່ນດາກູຍ່ັ້ນຕົວແລ້ວສိတ်ກູບໍ່ຊົມມາໄລຫນາຍບໍ່ຫົ້ລະຈາແລ້ວຢາລຸຢາກໂຕຫມໍດໍດາຜິດຕົວແລ້ວຊື່ນກູສိတ်ກູກູບໍ່ຊົມມາໄລຫນາຍບໍ່ເອີ້ດະບລູຊົມມາຢາມາລົງຊໍລະອະໝັນມຽນໄລອ່ອງຈູຊາດາຊົມມາລະເບເອີ້ດະອະໝັນມຽນອ່ອງຈູຊາດາລະມຽນແລ້ວຄາມາອະໝັນມຽນຫັ້ນເບເນາະດີດາຍີ້ຈောင်းຍີ້ເບຊໍຈောင်းລຸມຽນດາລောက်ແນ່ດີນິຍາມາຫມັ້ນແດລຸປ ્યો ດາບໍ່ຜູ້လူမြင်လို့လူလို့မြင်တာနဲ့မှန်တယ်လို့ဒီနေရာမှာဆိုလိုတာမဟုတ်ဘူးเนาะဘလို့မြင်မှအမှန်မြင်တာတော့ဒါတွေကပုဂ္ဂိုလ်တ attva မဟုတ်တဲ့သဘာဝတွေဖြစ်နေတာလို့မြင်ရမယ်အခြေခံဟုတ်လားပြီးရင်ဒါတွေဟာဖန်ဆင်းလို့ဖြစ်တာမဟုတ်အကြောင်းပဲဖြစ်နေတာလည်းမဟုတ်သူကသူအကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်ပေါ်နေတဲ့သဘာဝတွေဟုတ်လားပြီးရင်ဘယ်ထိသွားမှာတော့ဒါတွေဟာတည်မြဲမနေတဲ့အရာတွေမကောင်းမွန်တဲ့အရာတွေကိုယ်လိုဆန္ဒအတိုင်းဘာလိုက်လျောမှုမှမရှိတဲ့သူလမ်းကြောင်းသူသွားဖြစ်နေတဲ့သဘောတွေလို့အနိစ္စဒုက္ခအနတ္တကိုမြင်မှအဲ့ဒါကိုမြင်တယ်အမှန်မြင်တယ်လို့ခေါ်ဟုတ်လားအဲ့တော့ကိုယ်စိတ်ကိုဆုံးမတယ်ဆိုတာအဲ့ဒီအမှန်မြင်မှုနဲ့ဆုံးမအဲ့ဒီအမှန်မြင်မှုကိုဘယ်လိုနာမည်တက်မှာတော့ပညာနော်အဲ့ဒီပညာရှိလို့ရှိရင်စိတ်ကຢာကဒေါသမဖြစ်ဘူးပညာဖြစ်အောင်လုပ်နိုင်ရင်ຢာကဒေါသမဖြစ်ဘူးအဲ့ဒါဒီပင်လေကိုယ့်ကိုယ်ကိုမယိုင်းအောင်ကိုယ်စိတ်ကလေးကိုမယိုင်းအောင်ဆုံးမလိုက်ရရောက်သွားတယ်။နော်ဆွဲမဲ့သွားပြီဆိုရင်စိတ်ကရိုင်းတော့မှာဟုတ်လား။မကြည်မနှက်ဖြစ်သွားပြီဆိုရင်ရိုင်းတော့မှာအဲ့ဒါကတော့ပိုးပြီးတော့ထင်ရှားတာပေါ့နော်။မကြည်နှက်မှုတွေဖြစ်သွားရင် तू ကရိုင်းတော့မှာနော် तू ကအပြောတွေလည်းရိုင်းမယ်အလုပ်တွေလည်းရိုင်းမယ်နောက်ဆုံးတတ်တယ်ဖြတ်တယ်အဆင့်ထိရောက်သွားမှာနော်။ဟုတ်လား။အဲ့ဒါနဲ့ဆက်နေတာပေါ့နော်။အဆုံးစွန်ရိုင်းတဲ့အနေအထားထိရောက်အောင်သွားမှာနော်။အဲ့ဒါဘုန်းတို့ယဉ်ကျေးအောင်လုပ်တယ်ဆိုတာဆုံးမလား။ဘာရှိမှယဉ်ကျေးမှာတော့ယဉ်ကျေးတယ်ဆိုတာပါတော့ယဉ်ကျေးတယ်ဆိုတာຢາກາດໂດດາမဖြစ်တာကိုပြောတာຢາກາດໂດດາကဘယ်အခြေအနေမျိုးမှာမဖြစ်မှာတော့ဆိုတော့ပညာဖြစ်အောင်လုပ်နိုင်မှာမဖြစ်မှာသဘောပေါက်လားဘုံဘုံပြောတာဟုတ်ဒါကြောင့်မြင်တိုင်းကြားတိုင်းအနံ့ရတိုင်းစားတော့တိုင်းတွေးထီတိုင်းတွေးကြံတိုင်းလောဘဒေါသမဖြစ်အောင်စိတ်ကိုပညာနဲ့ဆုံးမတာကိုဓမ္မလို့ခေါ်တယ်အဲ့ဒါကိုအိန္ဒြေကိုဆုံးမခြင်းလို့စာအဲ့လိုရေးတာအိန္ဒြေဆိုတာပါတော့အစိုးတရားရှိမျက်စိဟာအိန္ဒြေပဲမြင်တဲ့ကိစ္စမှာသူအစိုးရပဲသူအကြီးအမှုပဲနားဟာအိန္ဒြေပဲဘယ်ကိစ္စဘယ်နယ်ပယ်မှာလဲကြားတဲ့နယ်ပယ်မှာခန္ဓာကိုယ်မှာအိန္ဒြေကြီးဘယ်နှပါးနဲ့တိဆောက်ထားတာလို့6ပါးအာယတန6ပါးလို့လဲခေါ်မယ်အကြည်ဓာတ်6မျိုးလို့လဲခေါ်မယ်ကိုဘယ်လိုတွေတိဆောက်ထားတယ်ဆိုတာသိရမှာနော်အေးအဲ့တော့ဓမ္မဆိုတာဘာတော့အိန္ဒြေကိုစောင့်စည်းတာတရားကိုကောက်တော့ပညာတရားဘယ်နှလုံးရအောင်လေးလုံးဥဋ္ဌာနေနပမတ်ဒေနတန်ယမေနဓမေနစနော်ဩဃတွေမဖြည့်စည်းနိုင်တော့အောင်ခိုင်မာတဲ့စိတ်ချရတဲ့မိယာခိုယာအာထာယာကျွန်းကို
ဒီလေးမျိုးနဲ့တည်ဆောက်ရမယ်တဲ့အလွန်ကောင်းတော့ဒီဂါထာလေးဝရိယရဲ့တတိရဲ့သီလရဲ့ပညာရဲ့ပညာရဲ့သဘောလေးကိုနားလည်အောင်ဘုံဘုံနည်းနည်းလေးအချိန်ယူရှင်းပြတာနော်အိန္ဒြေကိုဆုံးမခြင်းလို့သူကအတူတူရေးထားတာအဲ့ဒါကိုကိုယ့်အကိုတကယ်ကိုထဲထဲဝင်ဝင်သဘောပေါက်ရနော်အိန္ဒြေကိုဆုံးမမြင်လဲရလို့လောဘဒေါသမဖြစ်เสียဘူးကြားလဲရလို့လောဘဒေါသမဖြစ်เสียဘူးလောဘဒေါသဘာလို့မှမဖြစ်မှာတော့ပညာဖြစ်မှာမဖြစ်မှာပညာကဘာတော့အမှန်သိတာအမှန်ကဘာတော့အိဋ္ဌဒုက္ခအနတ္တဒီထိသွားမှာဒါတွေကကျွမ်းကျင်ထားရမှာနော်ဘယ်အချိန်မေးမေးနားလည်ပြီးသားဖြစ်နေရမှာခုဒီဂါထာကိုရှင်းပြနေရတာနဲ့အချိန်ကတော်တော်စားသွားပြီနော်ဒီဂါထာကိုမြတ်စွာဘုရားဘုစုကိုအကြောင်းပြုပြီးတော့ဟောတာဆိုတော့ရှင်းစုလဘံကိုအကြောင်းပြုပြီးတော့ဟောတာရှင်းစုလဘံဆိုတာကနော်ထူးခြားချက်တွေနဲ့သာသနာမှာနာမည်ကြီးတယ်ဗုဒ္ဓဘာသာဝင်တွေကြားဥပါတဲ့သူ့နာမည်ကိုနော်ရှင်းစုလဘံစုလပန္ထကစုလဆိုတာအငယ်ပေါ့သူ့ထက်သူ့အကိုရှိတယ်မဟာပန်ဆိုတာမဟာပန်ဆိုတာသူကဗမာတွေကပါဠိစကားလေးတွေကိုဗမာမှုပြုပြီးတော့ရေးတာအမှန်အပြည့်အစုံကပန္ထကနော်ပန္ထကဆိုတာဘာလို့ဆိုပန္ထကဆိုတာလမ်းသူတို့ညီကိုနှစ်ယောက်ကလမ်းမှာမွေးတာသူ့ရဲ့ဇာတ်ကြောင်းလေးတွေကစိတ်ဝင်စားတယ်ရှိတယ်သူ့အမေကအလွန်ချမ်းသာတဲ့တထေးကြီးတူရဲ့သမီးပဲအဲ့ဒါမိဘတွေကစိတ်မချလို့ဒီသမီးလေးကိုအရွယ်ရောက်တဲ့အခါစောင့်ရှောက်ထားတယ်စိတ်မချတဲ့အတိုင်းပဲဖြစ်သွားတယ်အိမ်ကကျွန်နဲ့ထွက်ပြေးတယ်နော်ပရာစာရီလိုပဲသူကအဲ့ဒါကြောက်လန့်ပြီးတော့ပြန်မလာရဲဘူးအဲ့ဒါကိုဝင်ရလာတဲ့အခါကျတော့ကလေးမွေးရမှာအားငယ်တယ်အဲ့ဒီတော့မိဘစီသွားတာယောက်ျားမသိအောင်သွားတယ်ယောက်ျားကလည်းခေါ်မရဘူးအိန္ဒိယထုံးစံကဇက်မြင့်ဇက်နှိမ်ကြောက်เสียကောင်းတယ်ခက်မသိရင်တတ်ပြစ်တာတွေရှိတယ်တော့ယောက်ျားကမလိုက်ရဲဘူးမလိုက်ရဲတော့မိန်းမကတော့မိဘစီသွားတာပဲဆိုတော့မကြောက်ဘူးသွားတာသွားရင်လည်းလမ်းနေမွေးတာကလေးကကလေးမွေးရမှာကြောက်လို့မိဘစီသွားတာကလေးကမွေးပြီးပြီဆိုတော့ gain မသွားတော့ဘူးဆိုတော့လမ်းနေပြန်လာတာအဲ့လိုနဲ့နောက်တစ်ယောက်လည်းအဲ့ဒီပုံစံတိုင်းမွေးတာအဲ့ဒါညီကိုနှစ်ယောက်မွေးတာမဟာဗန်စုလဗန်ဆိုတာဟုတ်လားအဲ့ဒါနဲ့ဒီကလေးလေးတွေနည်းနည်းလေးကြီးလာတဲ့အခါကျတော့ဖေရတတိယဆိုတဲ့အခါကျတော့စင်းစင်းရဲရဲမနေနိုင်ဘူးအဲ့ဒါနဲ့တိတ်တဆိတ်ရာဇဂိုလ်ပြန်လာတာရာဇဂိုလ်မျိုးသူအဲ့ဒါရာဇဂိုလ်ပြန်လာပြီးတော့အကြောင်းကြားတာပေါ့မိဘတွေစီဘူးမမီးလေးနှစ်ယောက်ရနေပြီဆိုတော့ဖေကြီးကစိတ်နာတယ်ညီလေးတွေကိုတော့လက်ခံမယ်တဲ့ဟုတ်လားသမီးနဲ့သမက်ကိုတော့လက်မခံနိုင်ဘူးဒါပေမဲ့လို့သမီးဆိုတော့တန်ရုံးစင်ရလည်းမပြတ်ဘူးအဲ့ဒါနဲ့ယင်းနီစားဖို့ရာဥစ္စာပစ္စည်းအထိုက်လျောက်ပေးလိုက်တယ်မင်းတို့ကတော့ငါ့စီနေလို့မရဘူးဒါပေမဲ့မျိုးလေးနှစ်ယောက်တော့အားစောင့်ရှောက်ထားမယ်ရှုတော့ထားတာအဲ့ဒါဆူလပန်လေးကငငယ်လေးအမဟာမားနည်းနည်းလေးကြီးနေပြီအဲ့ဒါဒီတတိယမြတ်စွာဘုရားကိုအလွန်ကြည်ညိုတယ်အဲ့ကျောင်းတော်တရားနာသွားပြီဆိုရင်ဒီမြေကြီးလေးကိုအမြဲတမ်းခေါ်သွားတယ်။အမြေကြီးလေးကဘုရားဟောတဲ့တရားနဲ့အမြဲတမ်းရင်းနှီးနေတယ်။ရင်းနှီးနေတော့နောက်တော့သူကဘယ်လောက်ထိတရားတရားကောင်းအောင်ဆိုတော့ယဟန်ပြုတော့မယ်။သူတထေးရဲ့သားပဲတကယ်ကဒါပေမဲ့သူ့ရဲ့ဒီတရားတရားအသိဉာဏ်ပါရမီပါတဲ့ပုဂ္ဂိုလ်တွေပါပဲတကယ်ကတော့အခြေအနေရဘဝမှာကံပြည့်ချသလိုဖြစ်ရတာလေ။ဟုတ်လားတချို့ကိစ္စတွေကကိုယ်ရွေးချယ်လို့ရတာမှမဟုတ်တာဟုတ်နော်။အဲ့ဒါနဲ့အဖို့သူယဟန်ပြုတော့မယ်ဆိုတော့ဝမ်းမြောက်ဝမ်းသာပဲတခါကြီးကလည်းသာသနာကြီးညိုတဲ့ပုဂ္ဂိုလ်ဆိုတော့အဲ့ဒါနဲ့မဟာဗန်ကယဟန်ဖြစ်ယဟန်ဖြစ်ပိဋကတ်တော်တွေပါတယ်အဲနောက်တော့ယဟန်နာဖြစ်တယ်ယဟန်နာဖြစ်တဲ့အခါကျတော့ဒီတရားချမ်းသာတာနဲ့လောကမှာချမ်းသာဆုံးဆိုတာကိုသူနားလည်သွားတယ်ယဟန်နာဖြစ်ပြီဆိုမှတော့နားလည်တာပေါ့အဲ့တော့ဒီချမ်းသာကိုသူဘုစုပေးခြင်းတော့ဆိုတော့သူညီလေးကိုပေးခြင်းဟုတ်လားစားတဲ့အဲ့လိုလေးရေးထားတယ်။အော်ငါကြီးစုလပံရာချင်းကတင့်တယ်ဒီချမ်းသာ။အဲ့ဒါနဲ့အိမ်သွားပြီးတော့အဖိုးကိုသွားပြောတယ်။ဒီညီလေးကိုကိုရင်ဝတ်ပေးခြင်းနဲ့ယဟန်ပြုတ်ပေးခြင်းနဲ့အဲဖုံဖုံထင်ပါတယ်19 20လောက်ရောက်နေပြီမှစုလပံကအဲ့တော့တတိယကလည်းဝမ်းမြောက်ဝမ်းသာပဲပေးလိုက်တယ်။အဲစားတဲ့ကမှတ်ချက်ကလေးရေးထားသေးတယ်။လူသားသူကြရောက်ပြီဆိုရင်ဒီကလေးကဘယ်သူမွေးထားတာတုံးလို့မင်းရဲ့သူသမီးကမွေးထားတာလို့ပြောရမှာသူရှက်တယ်တဲ့တထေးကြီးကအဲ့ဒါကြောင့်မလို့ကလေးတွေဘုန်းကြီးဝဲမယ်ဆိုတော့သွားဝဲသွားပြီးအေးတာပဲလို့သူကလည်းအဲ့လိုလဲတွက်တယ်တဲ့ဟုတ်လားနော်အဲ့ဒါနဲ့ဆူလဘန်ကကျောင်းတော်ရောက်လာရောက်တဲ့အခါကျတော့ဒီအကိုကြီးကနော်ညီကိုလွန်ချစ်တာပေါ့ဒါလေးရဟန္တာဆိုတော့အဲ့ဒီတန်ရောစင်နေတော့မရှိတော့ပါဘူးအဲ့ဒီမှာရောက်တဲ့အခါကျတော့သူ့ကိုစာသင်ပေး
ကာထာလေးတပုတ်စမ်းပြီးတော့သင်ပေးတယ်အဲ့ဒီကာထာကဘုရားရှိခိုးကာထာလေးပရမံယထာကောကနဒံသူကန္တံပါတောတိယဖုံလမဝိဒကန္တံအင်ဂိရတံပတ္တဝိရောစမာနတပန္တမာရိစမိဝန္တလိခေတဲ့ကာထာနည်းနည်းတော့ခက်တယ်အဓိပ္ပာယ်လေးကအလွန်ကောင်းပါတယ်မြတ်စွာဘုရားကိုဘရုံမာကြာပန်းနဲ့ဥပမာပေးပြီးတော့တော့ရှစ်ခိုးတာလားကောကနရံကောကနရအမည်ရှိသောဗြဟ္မံဘုရုံမကြံသည်ပါတော်နနဲ့ခါ၌အဝိတကန္တံအနတ်မကင်းသည်ဖြစ်၍သူကန္တံကောင်းသောအနတ်ရှိသည်ဖြစ်၍ဖုံလံပွင့်ခြင်းသို့ရောက်သည့်တိယယထာဖြစ်တကဲ့သို့အန္တလိခေကောင်းငယ်၌ဝိရောစမာနံတင့်တယ်ခြင်းရှိသောတပန္တံတောက်ပသောတကောအနုဘောရှိသောအာရိစံဣဝနေမင်းကဲ့သို့ဝိရောစမာနံတင့်တယ်ခြင်းရှိသောအင်ဂိရတံကိုတော်မထွက်သောအယောင်ရှိသောဖျားရှင်ကိုပတ်သဖူးမြင်ပါလောနော်မနဲ့ခင်းပါတကယ်ကိုဝမ်းကွာဆွင်ဆွင်ပွင့်လာတဲ့ဘရုံမာကြာပန်းအနတ်ကလည်းမွေးနေဟုတ်လားမနဲ့ခင်းလေးမှာပွင့်လာတယ်ဘလောက်ကျက်သေးရှိတုန်းဘလောက်လှတုန်းပေါ့နော်အဲ့ဒီဘရုံမာကြာပန်းလေးအနတ်နဲ့ပြည့်စုံတဲ့နော်အဆင်းနဲ့ပြည့်စုံတဲ့ကြာပန်းလေးပွင့်ခြင်းသို့ရောက်သွားသလိုတဲ့ကောင်းငင်ကနေမင်းကြီးလို့တင့်တယ်တဲ့နော်မြတ်စွာဘုရားကိုမြတ်စွာဘုရားဟိုတော့အင်္ဂိရတန်ဆိုပါသေးတယ်ဟုတ်လားကိုယ်တော်မှရောင်ထွက်တယ်နော်မြတ်စွာဘုရားဟိုရောင်ကြီးတော်ထွက်အောင်ဖန်တီးရင်ရောင်ကြီးတော်ထွက်တယ်ဟိုပေးတဲ့တို့ကြားဥပါလေဟိုပဋ္ဌာန်းတရားကိုဆင်ခြင်သုံးသက်တဲ့အခါမှာခန္ဓာကိုယ်ကဘာဖြစ်တယ်ရောင်ကြီးတော်တွေထွက်လာတယ်နော်အဲ့တော့မြတ်စွာဘုရားရဲ့စိတ်တော်ဆိုတာအဖြူရှင်ဆုံးအတန်ရှင်ဆုံးဆိုတဲ့အတွေ့အကြောင်းစိတ်ကဖြူရှင်တောက်ပတဲ့အတွေ့အကြောင်းခန္ဓာကိုယ်ကလည်းပဲအရောင်ထွက်လာတာလို့အဲ့ဒီဥစ္စာလေးကိုတဘာဝကြားကြနားလည်ရမယ်ဟုတ်လားအတော့ဘုဖုံးတို့လူတွေမှာလည်းပဲတကယ်ကအယောင်ဆိုတာရှိတယ်အရေးအယောင်ဆိုတာအသားမဲတာဖြူတာနဲ့မဆိုင်ဘူးဟုတ်လားအဲ့ဒါစိတ်ကိုမြေတာဓာတ်ကရုဏာဓာတ်ထုံမွန်းထားနိုင်အောင်ကြိုးစားအဲ့ဒါအေဂျင်နေလို့ခံစားရတဲ့တစ်ဖက်လူရဲ့မျက်စီထဲမှာအေဂျင်နေဆိုတဲ့ပုံတရံနော်ပုံတရံအပြောင်းသွားတာတော့မဟုတ်ပါဘူးဒါပေမဲ့ဘယ်လိုလုပ်ပြီးတော့မျက်စီထဲမှာဒီအနေထားလေးကငြိမ့်အေးတဲ့ရတာဓာတ်ကိုပေးတယ်လဲဆိုတာတော့ဒါဘုဖုံးကမပြောတတ်ဘူးပေါ့နော်ဒါပေမဲ့ငြိမ်းအေးသောစိတ်ရှိသူနဲ့ပူလောင်သောစိတ်ရှိသူကြည့်ရတာမတူတာကတော့အမှန်ပဲဟုတ်တယ်မဟုတ်လားအဲ့တော့ဒါကဘုံဘုံကသဘာဝကြကြလေးတွေးကြည့်တာနော်မြတ်စွာဘုရားရဲ့အနေအထားကိုဘုံဘုံတို့ဘယ်လိုလုပ်ပြီးတော့မှန်းနိုင်မလို့အဲ့လောက်ပဲဉာဏ်ရှိမလို့ဟုတ်လားအဲ့တော့မြတ်စွာဘုရားမှာရောင်ကြီးတော်တွေထွက်တယ်ဆိုတာလေးကိုသဘာဝကြကြတွေးမိဖို့တွေးတတ်ဖို့ပြောပြဟုတ်လားအဘုရားရှိခိုးကားထားလေးဒါလေးကိုသင်ပေးတာညီဖြစ်တဲ့နော်ရှင်စုလဘန်ကိုယဟန်ဖြစ်နေပါပြီသူအဲ့ဒီတော့သင်ပေးတာမရတည်းရဲ့လည်းမရနှစ်ရက်လည်းမရဘလောက်ကြာသွားတုံးဆိုတော့ဝါဆူရဲစားသင်လိုက်တာဝါသာကျွတ်သွားတယ်မရလိုက်ဘူးညံကထိုင်းတော်မူတယ်ပေါ့နော်ဒီလောက်ညံထိုင်းတော့အကိုကြီးဖြစ်တဲ့လူကစိတ်ပြက်တယ်ရဟန္တာဆိုတော့စိတ်ပြက်တယ်ဆိုတာဒေါသဖြစ်တဲ့အနေအထားဘာညာရောက်တာတော့မဟုတ်ပါဘူးအော်ဒီလောက်တုံးအာနေမှာတော့ဘလို့လုတ်ပြီးတော့တရားအထူးတရားမြတ်ရဲ့နော်တရားအထူးတရားမြတ်ကိုတိလို့ဖြစ်ပေါ်လာတဲ့အရာသာကိုခံစားရမှာတော့သူကတော့ဘာတော့တရားရတာကိုညီလေးကိုပေးမယ်ဆိုပြီးတော့ခေါ်တာညီဖြစ်တဲ့လူဟာဂါထာတစ်ပုဒ်ကိုဝါတွင်သုံးလကြိုးစားတာကိုမရဘူးဖြစ်နေတယ်။ဒါကသူ့အကြောင်းကိုမမြင်နိုင်တဲ့အတွက်ကြောင့်သူ့ကိုဖုံဖုံတို့ကပုံမှန်မဝေဖန်နိုင်ဘူး။သူ့ရဲ့အခြေအနေမှာဖုံဖုံတို့မဝေဖန်နိုင်ဘူး။အခုလုံလုံးစေမရတာလေးကိုကြည့်ပြီးတော့ဒီလူညံ့တယ်တုံးတယ်လို့ပြောလို့မရဘူးဆိုတာလေးကိုလည်းသတိထားသိခြင်း။တတ္တဝါတွေရဲ့အကြောင်းတရားတွေဆိုတာအမျိုးမျိုးဖြစ်နေတာရှိနေတာဖြစ်တဲ့အတွက်ကြောင့်အခြေအနေမှန်ကိုအကဲဖြတ်နိုင်မှုဝေဖန်သုံးသပ်နိုင်မှုခက်လိမ့်မယ်လို့ပြောကျင်တယ်။သူကဘာလို့ဒီလိုတုံးနေရတာတော့ထိုင်းနေရတာတော့ဒါပုံမှန်မဟုတ်ဘူး။ပုံမှန်မဟုတ်အောင်ဘယ်ရာကသူ့ကိုနှောက်ယှက်နေတာတော့သူ့ရဲ့တစ်ချိန်ကထားခဲ့တဲ့စေတနာပြုခဲ့တဲ့အပြုအမူဟုတ်လားဘယ်တော့ကတော့ဆိုတော့ကတ္တဗမြတ်စွာဘုရားလက်ထက်ကတဲ့အလွန်ညံထက်မြက်တဲ့ယဟန်တပါးစာတပေတတ်ပဲဟုတ်လားညံထက်တဲ့အခါကျတော့တင်လိုက်ရင်လွယ်လွယ်လေးတက်တိတာတွေမြင်တာတွေကများအဲဒါလည်းမမာနကိုဖြစ်စေတဲ့အကြောင်းတရားတစ်မျိုးပဲနော်မမာနကိုဖြစ်စေတယ်အများစုကလွယ်လွယ်ကူကူမသိကြမမြင်ကြတာများတော့လွယ်လွယ်ကူကူမသိမမြင်တဲ့လူတွေကြားထဲမှာလွယ်လွယ်ကူကူသိနေတယ်မြင်နေတယ်ဆိုတော့ငါသူများတဲ့တာတယ်သူများနဲ့ငါနဲ့မတူဘူးဆိုတဲ့အမြင်လေးကကိမ့်မှမသိကိမ့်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 ပြီးတော့ဘာကိုဖြစ်စေတဲ့တုံးမမာနကိုဖြစ်စေတဲ့တယ်နော်အဲ့ဒါညံထိုင်းတဲ့ဥစဉ်လေးတစ်ပါးကိုပြည့်ရပြုတယ်တဲ့အပြည့်ရရလဲဘလောက်ထိပြုတ်လိုက်လဲတော့မသိဘူးစားတဲ့တော့အသေးစိတ်တော့ရေးမထားဘူးဘလောက်ထိသူကလောင်လိုက်တယ်လဲပြောင်းလိုက်တယ်လဲတော့မသိဘူးဟိုးစင်းလေးကစားကုန်မတင်ရဲတော့ရှက်သွားတာယွန့်သွားတာ
နော်အဲ့လိုတစ်ဖက်သားကိုထိခိုက်အောင်ထိသူ့ရဲ့မာမာနနော်သူတစ်ချိန်လုံးကဖြစ်ခဲ့တဲ့အနေဒါအဲ့တော့ဒီလောလောဆယ်ဖြစ်နေတာလေးတွေဟိုမှန်မှန်ကန်ကန်ဝေဖန်တတ်ဖို့ဆိုလို့ရှိရင်နော်အတိတ်ကာလကအနေထားတွေကိုဘုံဘုံတို့မျက်ွယ်ပြုထားလို့မရဘူးဟုတ်လားဒါလေးတွေကတရားနာရင်းနဲ့နော်တွေးတရမဲ့လောကရဲ့သဘောလေးတွေဟုတ်လားသဘာဝတရားရဲ့အနေထားလေးတွေဘုံတို့တွေးတတ်ဖို့လို့နော်အဲ့ဒီလိုမျိုးသူများပေါ်မှာနော်မမာနနဲ့ပြည့်ရဲ့ပြုခဲ့လို့ဒီဘဝမှာသူစာကျက်တာကျက်လို့မရပင်ကိုညာကဘယ်ထိုင်းမလို့ပြီးလို့ရှိရင်ကြည်နေမထိုင်းမှုမထိုင်းုံနဲ့မကဘူးထက်မြက်လိုက်တာမှမဟာတာဝကထဲမှာတပားအပါဝင်သူကဣတရေယနော်အဲ့ဒါနဲ့ဒီစာလေးတပုတ်ကိုဝါတွင်သုံးလမရဘူးဆိုတော့အကိုကြီးကမင်းသာသနာပေါ်နေမနေပါနဲ့ကွာအဲ့ဒါခဏခဏပြောနေတယ်အိမ်မှာလည်းပစ္စည်းဥစ္စာတွေပေါ်တယ်အဖိုးကတထေးကြီးဆိုမင်းသာသနာနေမနေနဲ့အဲ့ဒါနဲ့ तू ကအဲ့လိုလေးပြောတာနဲ့တော့ तू ကလူထွက်ဖို့မစင်သာသေးဘူးသာသနာကို तू ချစ်မြတ်လို့တယ်ရှင်စုလပန်ကဒီတိုင်းပဲနေတယ်ကိုကြီးပြောဆိုခံပြီးတော့နေနေတာအဲ့ဒါတနေ့တော့ဘာဖြစ်လာတော့ဆိုတော့စေးဆရာကြီးဇီဝကရဲ့ဆိုဘုရားအဲ့ဒီတော့ကတော့ဝေလူဝန်ကျောင်းမှာသတင်းသုံးလိုက်ဇီဝကရဲ့တရားဥယင်ကျောင်းမှာသတင်းသုံးလိုက်ဟုတ်လားပိမိတာရာမင်းကြီးကဝေလူဝန်ကျောင်းလှူထားတာရှိတယ်ဇီဝကကတရားဥယင်ကြီးလှူထားတာရှိတယ်အဲ့ဒါဇီဝကကမနေ့ပြန်သူ့အိမ်ကိုဘုရားမှုရှိတဲ့တန်ခါတွေအကုန်လုံးပင့်ပြီးတော့ဆွန်ကပ်ဆွန်စားပင့်အဲ့ဒီအချိန်မှာဘေယဟန်ဘေယဟန်ကြွရမယ်လိုက်ရမယ်လို့ဆွန်ညွန်ယဟန်ပေါ့နော်ခုခေတ်ဆိုရင်တော့ဆွန်သားကြောင့်ဘုန်းကြီးတဘောမျိုးပေါ့အဲ့ဒီဘုန်းကြီးကဘယ်မထေဖြစ်နေလို့ဆိုတော့မဟာဗန်ဖြစ်နေတယ်အဲ့တော့မဟာဗန်ကဘယ်လိုစီမံလဲဆိုတော့တခါကြီးတချောင်းလုံးရှိတဲ့တန်ခါတွေအကုန်လုံးကြွခဲ့မယ်ဒါပေမဲ့ရှင်ဆူလမန်တော့မပါဘူးဆူလမန်ကိုပင့်တန်ခါတွေထဲ့မထားဘူးအဲ့ဒါကိုရှင်ဆူလမန်ကတိသွားတယ်တိသွားတယ်ဆိုတော့အဲ့ဒီကြတာမှသူစိတ်ဓာတ်ဘုံဘုံကျသွားဩငါအကိုကမနေ့ပြန်ဆွန်သားငါ့ကိုတန်ခါစင်းနေတောင်ထဲ့မထားတော့ဘူးအဲ့လိုဆိုရင်တော့ကဲငါလူထွက်တာပဲကောင်းပါလေတနာစရာเนาะငါလူထွက်တော့မယ်ဆိုပြီးတော့အဲ့ဒါမနဲ့စောစောသူ့ကိုမသိအောင်တခါတည်းကြောင်းတော်ကနေထွက်သွားအဲ့လိုထွက်သွားမယ်ဆိုထွက်လာအဲကြောင်းဘဝမှာဘယ်သူနဲ့တွေ့အောင်ဆိုမြတ်စွာဘုရားနဲ့တွေ့ဟုတ်လားဒီနေ့မြတ်စွာဘုရားမှုရှိတဲ့တန်ခါတွေဇီဝကရဲ့အိမ်ကိုသွားပြီးတော့စွန်းစားကြမှာเนาะအဲ့ဒီမနဲ့ကြီးပဲအဲ့ဒါမြတ်စွာဘုရားเนาะကြောင်းဘဝမှာဇင်းညံကြွားစုလပန်ဘယ်သွားမလို့တော့မမဗျာနောင်တော်ကြီးကသာသနာမနေတော့နဲ့လို့ပြောလို့လူထွက်တော့မလို့ပါဗျာဟဲ့မင်းမဟာဗန်ရဲ့သာသနာမှာယဟန်ပြူတာမှမဟုတ်ပဲငါသာသနာမှာယဟန်ပြူတာပဲဘာဖြစ်လို့လူထွက်ရမှာတော့လာငါစီလာဆိုတော့မြတ်စွာဘုရားလက်တော်နဲ့ခေါင်းကိုသုံးသက်တယ်တဲ့ခေါင်းပုတ်ပေးတယ်ဘလို့အားဖြစ်သွားမှာနော်စိတ်တခွန်အားတွေတက်သွားမှာလို့ဘုံကစာလေးဖတ်ရင်းနဲ့စဉ်းစားကြည့်တယ်ဟုတ်လားအဲ့တော့မြတ်စွာဘုရားခဏနေဆွမ်းသားကြွတော့မှာတန်ခါတွေနဲ့အဲ့ဒါရှင်စုလပန်ကိုမြတ်စွာဘုရားအလုပ်ပေးခဲ့တယ်။ဘာလုပ်ပေးခဲ့တော့ဆိုတော့ဖြူးနေတဲ့အဝတ်ကလေးတစ်ခုတကိုးနဲ့ဖန်ဆင်းပြီးတော့အဲ့ဒီအဝတ်ကလေးကိုမဲပုတ်နေလက်ကလေးနဲ့ပုတ်ပုတ်ပြီးတော့အဝတ်ကလေးဘလို့ပြောင်းလဲသွားလဲဆိုတာကိုပဲကြည့်နေစိတ်ကိုဘယ်မှမရောက်စေနဲ့ဒီအဝတ်ကလေးကိုပဲလက်ကလေးနဲ့ပုတ်နေဘာလို့မြတ်စွာဘုရားဒီလိုခိုင်းတယ်လဲဆိုတော့မြတ်စွာဘုရားကအခုဖြစ်နေတဲ့အခြေအနေလေးတွေမြင်တာမဟုတ်ဘူး။ဟိုးအတိတ်ဆိုကြပါစို့ဘုဖုံတို့အခုလူတယောက်ကိုကြည့်တယ်။ဘုဖုံတို့ဘလောက်တော့မြင်တော့အဲမနေတော့ကသူဘာတွေလုပ်ခဲ့တာအရင်လားဘလို့နေတာအရင်နှစ်ကဘလို့နေတာဒီလောက်တော့ဘုဖုံတို့လည်းသိတယ်နော်။အဲ့ဒီအခြေအနေလေးကြည့်ပြီးတော့ဒီလူကဘုဖုံတို့ကဝေဖန်တယ်ပေါ့ဒီလူကဘလို့လူလို့ဘာကိုကြည့်ပြီးတော့ဝေဖန်တာတော့အရင်သူဖြစ်ခဲ့တာကြည့်ပြီးတော့ဝေဖန်တာနော်ဟုတ်တယ်မဟုတ်လား။ခုမြတ်စွာဘုရားကတော့မနေ့ကနဲ့အရင်လနဲ့အရင်နှစ်လောက်တော့မြင်တာမဟုတ်ဘူးအရင်ဘဝဟိုဘဝတထောင်ဘဝတသောင်းဘဝတသိန်းဟာအကုန်လုံးမြင်တယ်သူ့ဟာကိုတခါတည်းအကုန်မြင်နေတယ်အဲ့ဒီအမြင်ရှိတဲ့အတွက်ကြောင့်သူ့ကိုဘယ်လိုလုပ်ပေးရမလဲဆိုတာကိုမြတ်စွာဘုရားပြည့်ပြည့်စုံစုံမှန်မှန်ကန်ကန်သိတယ်။ तू ကတခုသောဘဝတုန်းကတဲ့ဘယင်ဖြစ်တယ်ရှင်စုလပန်ကအဲ့လိုဘယင်ဖြစ်တဲ့အခါသင်စည်းပြီးတော့တိုင်ကန်လှဲ့တဲ့အခါမှာနေပူတဲ့အခါကျတော့နှစ်ဘူးကချွေးဆို့ချွေးကြအဲ့တော့ပါလာတဲ့လက်ကင်ဘွားအဖြူလေးနဲ့အဝတ်ဖြူလေးနဲ့အဲ့ဒီချွေးကိုတုတ်တယ်ဒါဘာမှထူးဆန်းတဲ့ကိစ္စတခုမဟုတ်ပါဘူးချွေးထွက်လို့ချွေးတုတ်တဲ့ကိစ္စနော်ဒါပေမဲ့ထူးဆန်းတာလေးကဘာလို့ဆိုတော့အဲ့ဒီအဝတ်ကလေးကိုကြည့်ပြီးတော့
包包开的，皮开的，面满的，皮包烂的都等等嘛。哎，大伯就说：“哦，记着，说实话嘛，不会你的，我给你担心你的，我给你。那你看那姑娘苞米的呢，裤头小捏乱多的，休闲木啊，腰骨也多比捏乱木啊，啥脱烂的。”不老么么家吧，不先么么先吸烟呢？对的了，他们对的教养个着，看宝宝教养的苦，么好喏。别的都啊，吃米着，对米着，面米着，老干嘛爸妈对的他们喜欢啦？都不话的么讲，我面的啊嘞，你他的工农我把懂得的喏，工农啊把着，现的啦，对的啦，爸妈们喜欢多的啦，漂亮的啦，比手的啦。เพราะว่ามาถ้าเวมันเดียเวกูเพยามายัดดีท่านยัดดีนี่ทำไม่ชิวบาลีมาสู้ไรเสียกันไรเสียไม่ชิวถ้าสู้กันไม่รู้ดอกถ้ามาหูดอกบุตรีไม่ทำเช่นนี้แต่ดีจีเลยเสียบุบิดอกจะบอกเปล่าไหมพมพมเจ้าได้กูเอาละเป็นเนี่ยอุลที่เมียนานอ๋อเปล่าวิชิคันบิดอกเมียนตัวนั้นรู้แล้วกันว่าเนียนวันตัวนั้นกูจีบิดอกเมียนตัวนั้นเอาละเอ๋ล่ะจะมุลุเอริจังเดียเนี่ยน้องใช่เสบียะมีสวาเปียะจู่ยันละจีจีมามาตะคู่ทั่วละคู่ทับบีโรแต่เช่นน้องว่าดูมีเงเรอมีอ้าก้าวเลวเดียลูพมว่าเราเอลูขันซะแต่เมื่อเช่นสุลบังกูรังก้าอาบินยิบเชดงอ่ะไอ้เวกลีวดงเวกลีน้องว่าตัวดงอ่ะแล้วก็ไอ้มวลีน้องว่าตัวดงอ่ะอาบลูซีดิบเชกันละลูตุตีละมาตีบ่าวไปดูตีรู้มีสวาเปียะตีเลยไอ้ท่านยังรู้ดีเช่นนี้ตะคู่กูมีสวาเปียะพันดีเบียะระโจเฮรันน่ะโอ้ยนวลตัวบีมิวเรียนตัวบีมิวเนี่ยจีบเนาะมิวส่วนนั้นยังสิ่งนี้ดำเนียร์ดำมาบุยังสิ่งนี้มีอะไรมิวเลยสิบาร์เลยกระเป๋าจางนี่ลีบาร์เลยทูนี่เลยใช่เนาะมองติดลีดิลไม่มีอะไรละตีได้หมดละเออแต่ช่วงมิวจ้าดำยังสิ่งนี้มีบูดดำแค่เนาะเจ้าหนี้บาร์เลยลงไปถ้าได้จ่ายได้แบบล้านเนี่ยชีจ่ายลาบิช่วยมันลีดิบาร์ลีดิบอกช่วยมิวเรียสอาจิโลดำยานเอาละไอ้ที่มิวอ่ะเนี่ยจีบเด็กแก่ก็เอาละสูดอะไรสิเดนเนี่ยปองตัวเราพับเสียตัวจีบเสียตัวเราเนาะนี่จีบเสียตัวไอ้เราเรียกว่ามีสวาพยาปกไข่ไอ้เราเชื่อสูดเลยว่าไอ้เราจูซ่าบีร์ลุกนับมีสวาพยาตุยาเขาเนาะเล่นเนี่ยต้องแต่เราไม่มาลุลุทว่ามาโอ้ด่าลุกสุดอาริบเชนเนี่ยอาตาตนาบายฮัมจูราเมงกูตาตนาบายฮัมจูราบุฟูอาริบเชนเนี่ยตัวเขาละไอ้เราเนี่ยตัวจูซ่าบีร์ลุกเนี่ยเช่นนี้กงลุกกงมันไม่ได้ไอ้ที่เช่นมาจ้าเนี่ยมาตั้งอาเดบ้ามาไม่ชีโรพยายามมุ่งสิ่งต่างๆเลยกงลุงเผยจวดตัวอย่างมุ่งสิ่งชีวกายเองวะสนทัดจวดตัวจ้ะทีนี้ยังก็ชีวกายเตยอุยนี่ตุนเนนี่ละแต่ชีวกายเองจวดตัวชีวกายเองจวดตัวเนาะมีสวาพยาอะไรมาส่งฟงเบโรมาขนาดเนโรสีเนาะส่งฟงเบโรมาเช่นสุลบานจังหวัดวัดเจียงยี่เดอะไรเช่นมามีสวาพยาจีเดนาะที่ส่งมาฟงเบเด็กเองเช่นนี้ถ้าเกิดเนเนลีป้ามาเช่นนี้มีอะไรมั่วแต่เนี่ยเช่นสุลบังก็ฉันบีร์ดูเนี่ยจีเรียขายดูเนี่ยตัวรถเทนี่โอ้เช่นสุลบังโอ้จะเอาจูเรียก็ลงเช็คเซมีด้วยวะเนาะแต่เช่นน้องอามเช็คเฮเรอตุยมีมาเนี่ยลาบีร์ดูจะเอาเท่ากูพิวเนี่ยแต่มาตุยเนี่ยงาเทนโอ้ก็ลงจะเอาเลยเนี่ยแต่มาตุสิทธิ์มาตุขนาดยัดดีพิเศษนี่เลยแต่พอจะเอาเลยพอบีร์นี่เลยแต่พออะไรบ่มีอายุตุมาต้องทำมีไหนเดียวแต่เมื่อเนี่ยเราตัวรถเทนี่โลกายุทธภูมิของเจ้าเล่นนี่นะเว้ยสุดเอ็มเนี่ยเอาละไอ้ที่เชื่อมันยศวาพยาจะกูเนี่ยสั่งบีโร่ยองจีโร่ลบบีโร่เดียห์เขาเลยเนี่ยนับยศวาพยาเย่นับเด็กแค่นากูว่าเราถ้าสิวกาเอ็มมาสี่นี่เลยแต่เมื่อพูดมากูบอกว่าจะบอกมีอุบยองจีโร่เนี่ยนับยศวาพยาพันเซียนบีโร่ตัวเดียห์เขาเลยกระทั่งต้องบุกเขาเลยรากอร์โซน่าสับปะรดินูโอเจดีรากาติดันที่วสันนารโซดีอีดันรัศน์วิปัสสิทธวานาเบกาววิรันติติวิกระดารัศน์ตาตาดันนี่นะรัศน์มิวสุราราโกสวัมเมมุรีโลกามาสวัมเมมุสุรามิวเวอเนจีเวเอะตัวเนจีเนี่ยปัตตบิโรตุเยียงะมันมีบุโลนิโรมีสวาพยาพี่เบราโลสุเนเนาะผมว่าอวกลิ้นเนี่ยนี่เขาล่ะทำเนี่ยนี่เรามีสวาพยาคูบาบิโรราโกรัศน์สวัมเมมุวะเนจีเวเสียอันยิ่งน่าจะบานาเรนูโอเจดีปกติมีกูได้อันยิ่งลูกโยรามาหูพูดรากาเดดันดีวาสันนาราโซดีนะราโซมีสุเรอีดันอีนันเบฮารากาตารากาเย
ริวัชนะนามเวทับโยระเนาะมิวโซระยากายะนามเวเตปกติมิวเรโกอัญญีจีโลပြောတာဟုတ်ยากะကိုသာအညီအကြီးလို့ပြောတာဧတံရဇံဝိပိစိတဝနာဘေခဝဝိရန္တိတိဝိကတရဇတသာတနေနော်ဝိကတရဇတယာကကင်းတော်မူတဲ့မြတ်စွာဘုရားရဲ့သာတနေအဆုံးမဟောဒီသာသနာတော်မြတ်ကြီးမှာမြတ်စွာဘုရားကိုပုံဖော်တာဟောတော့ယာကတိဟူသောမြူအညီအကြီးကင်းတဲ့မြတ်စွာဘုရားလို့အဲ့ဒါလို့ပုံဖော်တာနော်မြတ်စွာဘုရားနော်ယာကတိဟူသောအညီအကြီးကင်းတော်မူတဲ့မြတ်စွာဘုရားရဲ့သာသနာမှာနော်အသိဉာဏ်ရှိတဲ့ယဟန်တွေဟာဧတံရဇံအဲ့ဒီຢာကဆိုရဲဆွဲမဲ့မှုအညစ်အကြေးကိုဝိပိစိတ်တဝနာပယ်ဆွန့်ပြီးတော့ဖယ်ခွာပြီးတော့ဝိရန္တိနေနေကြတယ်တဲ့ပြန်ပြီးတော့အစာဆုံးအဓိပ္ပာယ်လေးပြောကြည့်မယ်နော်ຢာကဆိုတာမြူအညစ်အကြေးပဲပဂရိမြူကိုသာအညစ်အကြေးလို့ပြောတာမဟုတ်ဘူးအညစ်အကြေးဆိုတာຢာကရဲ့နာမည်ဟုတ်လားຢာကဒီဟုသောအညစ်အကြေးကင်းတော်မူတဲ့မြတ်စွာဘုရားရဲ့သာသနာပါဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေဟာယာကဆိုတဲ့အညစ်အကြေးကိုဖယ်ခွာပြီးတော့ချမ်းချမ်းသာသာနေနေကြရည်တဲ့နားမလဲကြမရှိဘူးเนาะနောက်ဒုတိယကာထာကဒေါသကိုမြူလို့ပြောတာဒေါသကိုအညစ်အကြေးလို့ပြောတာเนาะဒေါသရဇောနာသပနာရိနုဥစ္စတိဒေါသတေတံဒိဝဆနံရဇောတိဧတံရဇံဝိပိစိတဝနာဘေခောဝိရန္တိတေဝိကတရဇတသာတနေဒေါသဆိုတာမြူအညစ်အကြေးပဲပဂရိမြူကိုမှအညစ်အကြေးလို့ဆိုတာမဟုတ်မြူဆိုတာဒေါသရဲ့နာမည်ဒေါသတိဟုသောအညစ်အကြေးကင်းတော်မူတဲ့မြတ်စွာဘုရားရဲ့အဆုံးအမသာသနာမှာဉာဏ်ရှိတဲ့ယဟန်တော်တွေဟာဒေါသဆိုတဲ့အညစ်အကြေးကိုပယ်ခွာပြီးတော့နေနေကြတယ်။ယာကရဲ့ဒေါသရဲ့ပြီးတော့ဘာလာမလို့မောဟ။မောဟရဇောနသပနာရိနုဥစ္စတိမောဟတေတံဓိဝဆနာရဇောတိဧတံရဇံဝိပိစိတဝနာဘေခောဝိရန္တိတေဝိကတရဇတသာတနေ။နော်။ပဂရိမြူကိုသာအညစ်အကြေးလို့ပြောတာမဟုတ်ဘူး။အညစ်အကြေးဆိုတာမောဟကိုပြောတာ။နော်မောဟရဲ့နာမည်ပဲတဲ့အညစ်အကြေးဆိုတာမောဟဒီဟုသောအညစ်အကြေးကင်းတော်မူတဲ့မြတ်စွာဘုရားထူထောင်ထားတဲ့ဒီသာသနာတော်မြတ်ကြီးမှာဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေဟာမောဟဒီဟုသောအညစ်အကြေးကိုပယ်ခွာပြီးတော့နေနေကြတယ်သူမြင်နေတဲ့အညစ်အကြေးကိုမြတ်စွာဘုရားကပိုးပြီးတော့ကြည်ကြည်ပြတ်ပြတ်သိအောင်ဒေသနာနဲ့အလင်းပေးလိုက်တယ်လို့ဆိုနိုင်ဘူးလားဆိုနိုင်တယ်နော်မြတ်စွာဘုရားဒီမှာအညစ်အကြေး၃မျိုးပြောလိုက်တယ်ဟုတ်လားပေပေါ်မှာဆွဲထင်နေတတ်တဲ့အညစ်အကြေးတွေတော့စိတ်ပေါ်မှာဆွဲထင်နေတတ်တဲ့အညစ်အကြေးတွေဟုတ်လား။ယာငါဆိုတဲ့ဆွဲမဲ့မှုရဲ့ဒေါသဆိုတဲ့အကြေနပ်မှုရဲ့မောဟဆိုတဲ့အမှန်မသိမှုရဲ့ဒီသဘာဝတရားတွေကိုအညစ်အကြေးလို့နားလည်ရမှာ။ဟုတ်လား။အဲ့ဒီအညစ်အကြေးတွေကိုမြတ်စွာဘုရားဖယ်ခွာခဲ့ပြီ။မြတ်စွာဘုရားထူထောင်သားတဲ့သာသနာအညစ်အကြေးကင်းတော်မူတဲ့မြတ်စွာဘုရားရဲ့သာသနာ။ဟုတ်လား။အဲ့ဒါဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေဟာမြတ်စွာဘုရားကိုအတူယူပြီးတော့ကိုယ့်ရဲ့စိတ်ကိုအညစ်အကြေးကင်းအောင်ကြိုးစားကြရည်လို့ဒီလိုပြောလိုက်တဲ့အခါမှာသူဘာဖြစ်သွားအောင်ဆိုယဟန္တာဖြစ်သွားတယ်တဲ့အယဟန္တာကသူကရိုးရိုးယဟန္တာမဟုတ်ဘူးပဋိသင်္မိတာ၄ပါးနဲ့တကွနော်ပြိတကတ်သုံးပုံကနှုတ်မှာအကုန်လာတယ်တဲ့တခါလဲပြီးစီးသွားတာနော်တရားတွေရဲ့ဏိယာမဆန်းကျယ်ပုံကိုလည်းပဲသတိထားကြည့်ခဲ့ပေါ့နော်စောစောကဂါထာတစ်ပုဒ်ကိုပါရင်းသုံးလာကြက်မှတ်တာမရလောက်အောင်ညံထိုင်းတော်မူတဲ့အရှင်မြတ်ဟာအခုရမယ့်ရတော့လေအကုန်လုံးမှဖြစ်သွားတော့ပြည့်စုံသွားပြီကတ်သုံးပေါ့အကုန်လုံးပြည့်စုံအကုန်ရအကုန်သိအကုန်မြင်တယ်အဲ့လိုဖြစ်သွားတယ်ဒီမြတ်စွာဘုရားရဲ့ဒေသနာတွေနဲ့ပတ်သက်ပြီးတော့ဟုတ်လားအဲ့ဒါသူယန္နာဖြစ်သွားပြီဆိုတော့မြတ်စွာဘုရားသိတယ်သိတဲ့အချိန်မှာမြတ်စွာဘုရားစွန့်ဖုံးပေးတာတပိတ်နဲ့ဖုံးပေးမှာပါဟုတ်လားအဲ့ဒါစွန့်ကတ်တော့မယ်ဆိုတော့မြတ်စွာဘုရားတပိတ်တော်ကိုလက်နဲ့အုပ်ထားတယ်ဘယ်เจ้าမှာဘယ်เจ้าကြောင့်လို့မြတ်စွာဘုရားလို့မေးတဲ့အခါเจ้าမှာယဟန်တစ်ပါးရှိသေးတယ်အဲ့လိုပြောတဲ့အခါကျတော့မဟာဗန်ကမြတ်စွာဘုရားเจ้าမှာယဟန်တစ်ပါးမှာမရှိတော့ပါဘူးဗျာဟဲ့ဆူလဗန်ရှိသေးတယ်သူကြီးလူထွက်သွားပြီးထင်းနေလားမဟာဗန်ကဟုတ်လားဆူလဗန်ရှိသေးတယ်ဆိုတော့သွားပြီးတော့ပြင့်ကြီးဆိုတော့သွားတော့ဆူလဗန်ကဘာလုပ်တာတုံးဆိုတော့เจ้าမှာယဟန်မရှိဘူးလို့ငါအကူကပြောတယ်เจ้าမှာယဟန်နေပြည်နေအောင်ငါလှုပ်ထလိုက်အောင်ဟုတ်လားသူကတကူပါရထတာဟုတ်ဟုတ်လားသူ့အကိုကြီးကတော့လောပုထုရှင်လိုတွေးကြည့်ရင်တော့အကိုကြီးကိုနည်းနည်းပညာပြတယ်လို့များလားတော့အောင်းမိတယ်ရှိတယ်ဟုတ်လားဟိုအကိုကြီးကဘယ်လိုပြောတယ်အเจ้าမှာယဟန်တစ်ပါးမှမရှိဘူးလို့ပြောတယ်အဲ့ဒါသူသိနေတယ်တော့ယဟန်တစ်ပါးမှမရှိဘူးဆိုတော့အကိုကြီးကိုယဟန်နေပြည်နေတဲ့အကြောင်းပြလိုက်အောင်မယ်ဆိုယဟန်တစ်ထောင်နဲ့သူဖန်ဆင်းတာဟုတ်လားပုံသဏ္ဍာန်မျိုးမျိုးနဲ့လေစမ်းကြည့်ရနော်သင်္ကန်းလျှော်တဲ့ယဟန်သင်္ကန်းလျှော်တဲ့စားကြည့်တဲ့ယဟန်ကကြည့်မယ်ဟုတ်လားသမီးစီလေးတဲ့ယဟန်ကလဲမယ်ဟာเจ้าမှာယဟန်မရှိဘူးလို့ပြောတယ်မြတ်စွာဘုရားလည်းဆူလဗန်ရှိတယ်လို့ပြောတယ်ယဟန်တွေကလည်းအများကြီးပဲပြည်နေတယ်လာတဲ့လူကလန့်အောင်သွားတယ်အဲ့ဒါနဲ့ဘာမှမပြောရဲပဲနဲ့ပြန်သွားရော
还银行里面对个屋了，银行这趟老东西呢，这养老银行的机会。哎，你银行里工作嘛不，输了半个多半个，输了半个半个，哎，那呢，这靠多半的都。那先输了半句话吧，别说，这趟多银行里啊，输了半啊，输了半说，啊，工作啊，这卡的输了半几两表呢，都这个呢，输了半的机会哦。哎，你嘛都这看不半个难面糊呢，也是来多半银行半个嘛没得。哎，那你别说别啊，先输了半句话都没吧，说着银行那样啊，输了半表呢，不露露啊不露。把他马屋中表的银行也来过，他们说来讲的银行的工表多里面露表的。后来，那你脑袋靠多啊的，东靠多嘛都变了样呢。那来出来的嘛，讲的银行的工表，先输了半句话了。那别说别顺丰 baby 出来看见了，希望干过。从努摩的那底下个输了半好里面，当阿道里呢，阿讲了变句话，别说别讲变句话，输了半的话的他给了。那先输了半，年轻人没得先输了半哈。那比这个多个，我一闹别了，那不一大个，这个个悄悄的都底下好的，哎嘛，好了。那呢闹到讲了变要得看。那银行里个，哦，别说别的，算了吧，那么按我这样搞呢，好了。华人东南旮旯不龙，他这不过这么多没伢奶了，年轻人的心哦，那这看哪件安全嘛呗？这个外地办的地主呢，银行那没听明白的话，屁股要啊。那地在哪里有转钱呢？银行那听明白的话，屁股要啊。别说别的，上月到木奶呢，先输了半段，别说别的，这个阿姑也级别。哎，都没有别说别的，也够牛，起码伢，哎，你妈别说别的了。银行被大家抓了，比如被张亚的我表内家的，我说的，先输了半天不得的张亚的我表内家的，说的低的看嘛，别说别的。苦的呢，先输了半段，阿哈阿姑阿拉阿亚嘛，那心里的蛮后悔。但是侬阿来呗，阿哈输了半夜阿姑呀阿他呀，撇开不来说比如，我们都知道的，伢一伙的人是，好啦，绝对的苦研究说比如，我们都输了的体质说的来是的，那的绝对的高奶奶。เราส่งตัดทิพย์เชียวตัวเลิกถ้าบอกเราพยายามลงตัดทิพย์ตัวบลูบิโอมาเรากูยีราส่งชาวถ้าบอกนะจะโดนบุกมาจ้าเราลงยันท้ายนนลุเรากัดดีดีกัดดีดีกินกระนากัดดีดีพลังเงี้ยกูยังในวันที่จะโดนเลยพ่อมาขนาดนั้นเจ้าหน้าที่เอากันยันลงท้ายนนที่ตาบ้ามาข้าเสียอีอะที่เกลียตัวบอกมาลงมาเลยจีจูมีอาสีท่าเลยก้าวเลยสุดที่เลยข้าจ้าจันนาฤทธิ์เต็มปีนี่เลยเว้ยพามาดั้มมาโหอะไรเนี่ยมันจะได้คู่เต็มปีเนี่ยกัดดีดีกัดดีดีกิ้งกระนากัดดีดีชกเชนี่เลยชกเชนี่เลยเหม็นพาลูชกเชนี่เราเหม็นชกเชนี่เราอาตีเลยอาตีเลยดีได้เวลาดีรู้เลยอะไรอยู่เต็มปีละถ้าจริงพามีอะไรเต็มปีละมันไม่ไม่เปล่าเต็มปีละนับตัวยาตัวอีกเลยอ่ะยาตัวเลยข้าจะรอแม่อากูอะไรยาบีเปียโนบ่เนาะเปียโนสูบีเปียโนบ่อะไรเนี่ยเปียละเลยค่ะแต่มีเอาชุดเดียวเป็นยังไงอะไรมาญาติญาติมาแต่ดูบีได้อันนี้ท่าเดียวชีนิมันตีบ่สูบีเลยยุบเสียบีเลยมีอะไรกูตัวไอ้ลูกตัวเลยค่ะจะเอาเองเดียวเองกูตะคุริอาเว้ยมันลูกเล่าเนี่ยไอ้เรายุบเสียท่าเดียวเป็นยังไงมีเนี่ยมีเนี่ยค่ะจะเอาเมาเนี่ยนี่เสียบีเลยจีนี่เนี่ยชีนี่เป็นลูกเล่าบ่ตะคุอาตัวดีเป็นยี่จีเนี่ยเลยไม่ดีบ้าเป็นยังมันเลยไม่ดีบ้าไอ้เราเนี่ยคนน่ะเจ้าหน้าเสียสุลบ้าเชื่อละไม่เจ้าหน้ามันนะตัวดูเสียยี่เต็มไปเลยกาถาอุจจาระเอามาตัวคุริสีมันเลยตัวไม่ดีบ้ากัดเด็ดดีกัดเด็ดดีกิ้งกระนากัดเด็ดดีเอาละเมนูบาร์เรลล์นะมหูดาร์เรลล์งาตีเลยได้ไหมเอาละเมนูชกเชนเมนูมหูดาร์เรลล์ตัวคุริยาดูรูปย่อเลยเต็มไปเลยบาร์เรลล์เนี่ยเดชะไปเลยจีจานาเลยเป็นยี่อ่างอ้อด้วยเลยบอกว่าจุดเดือดอย่างมันเดินเลยสอนลายีลาบอ่ะแต่เนี่ยไอ้เองกูไม่เคยบีรอเราเนี่ยยาวเด็กขาจีรอเป็นยังไม่เนี่ยขอไอ้กลียาวนะง่าอุตินบีรามากว่าเมนติกาตาติกาท้าวแต่เป็นยังอุตินบีเร่เร่ตินบีรอเป็นยังอะไรติกาท้าเลี้ยวดีมันเดินเลี้ยวมีจุดแต่เราดูสิ่งดูจีอ่ะเป็นยังกูเล่าเจียงกูเส้นน่ะเป็นยังกูเล่าเจียงบีรอตัวเป็นยังเล่าพูเส้นน่ะเราเนี่ยปองปีเราเลิกจำมาตรงสุดแล้วสุดาเดนเนี่ยปองปีเราเลิกจำแล้วเบียนสุดเรียมอยู่ว่าสุดาเดนรู้สภูมิรู้สุดแล้วสิกชาเรรู้มาขัดท่าละโอ้คุสุดาเดนที่สามพ่อตัวมาแล้วสิ่งดูยี่ตัวแม่งาเทียบจะทำเบี้ยไหมแล้วเบียนยังสามบุษย์กู
ပြူရင်တဲ့အခါမှာအဲ့ဒီတင်သုံးသားနဲ့လေဘင်းကိုတစ်ချက်တည်းပြတ်အောင်ငါဖြတ်မင်းကိုသဗျာတထောင်ပေးမယ်ဆိုပတ်စံတထောင်ရကျင်တာနဲ့တခါတည်းဘင်းရဲ့လေဘင်းကိုဖြတ်ဖို့ကြိုးစားဒါပေမဲ့ဘင်းဆိုတော့ကြောက်လန့်နေတော့လွယ်လွယ်နဲ့လည်းမဖြတ်ရဘူးအဲ့ဒါသူဓာတ်ပဲကြိတ်ပြီးတော့သွေးနေတင်သုံးသားသွေးနေအမူအရာလည်းထိုက်တဲ့လောက်တော့ပြက်ချင်းပြက်နေမှာပေါ့နော်အဲ့ဒီအချိန်မှာပဲဘုရင်ကြီးကဂတ်တေတိဂတ်တေတိကိကရဏဂတ်တေတိဟုတ်လားကံကြမ္မာတွေလည်းပါမှာပေါ့နော်တိုက်ဆိုင်မှုတွေချုပ်ချယ်နေတယ်ချုပ်ချယ်နေတယ်မင်းဘာကြောင့်ချုပ်ချယ်ဖို့လုပ်နေတာငါတိတယ်အဟံပိတံဇာနာမိအဲ့ဒါငါတိတယ်ဟုတ်လားအဲ့လိုပြောတဲ့အခါကျတော့ဟာငါတိတယ်ဆိုမှတော့မလို့ရတော့ဘူးပေါ့နော်အဲ့ဒါတင်တုံးသားပြစ်တင်တုံးသားပြစ်ချပြီးတော့ဘုရင်ကြီးခြေရင်ဝတ်တယ်တဲ့အဲ့ဒီဆက်တာတွေအဲ့တော့ဘုရင်ဆိုတာကအရေးနိမိတ်အကယ်အကုန်နားလေပြီးသားလေဒီကောင်မဟုတ်တာလုပ်တော့မယ်ဆိုတာဒီလိုဝိညာဉ်မှာတော့တိပြီကဲမှန်ပြောသားမင်းဘာဖြစ်လို့အငါ့ကိုအဲ့လိုလှုပ်ကြံဖို့ကြိုးစားတာဟိမ့်ဟောက်ပြီးတော့အစ်အမေးလိုက်တဲ့အခါကျတော့ဟုတ်လားစစ်သူကြီးကခိုင်းလို့ပါအဲ့မှာစစ်သူကြီးကိုပြင်းနေတယ်ပေးဟုတ်လားပေးပြီးတော့ခုနကတုန်းကပညာရှင်ဟုတ်လားဂတ်တေတိကာထာသင်ပေးတဲ့ကျောင်းသားကိုစစ်သူကြီးခန့်တယ်လို့ဆိုတယ်နော်မေတ္တာနဲ့နေမှာပေါ့ဟုတ်လားအဲ့ဒါမြတ်စွာဘုရားအဲ့ဒီဇတ်တော်လေးဟောတာရှိတယ်ဘုံဘုံကလာကန်တိပြည့်ပြည့်စုံတော့မကြည့်ခဲ့ရဘူးငါဇက်တော်လေးတော့ပြောမနေတော့ပါဘူးလေးနဲ့တဲ့အကြောင်းအရာလေးတွေပဲပြောမယ်လို့အောင်မှာအခုအချိန်လေးကနည်းနည်းရှိသေးလို့ပြောလိုက်တယ်ဟုတ်လားဒါဘာလို့မြတ်စွာဘုရားဒီဇက်တော်လေးကိုခေါ်လာတော့ဆိုတော့အခုမှသာနေရင်နော်စုလပန်ရဲ့အာကိုအာထာနေရာမှာမြတ်စွာဘုရားရှိနေတာမဟုတ်ဘူးကိုတုံးကလည်းရှိခဲ့ဘူးတယ်ဆိုပြီးတော့အကြောင်းအကျိုးချိတ်ဆက်မှုလေးတွေကိုမြတ်စွာဘုရားပြောပြတာဟုတ်လားအဲ့လိုပြောပြပြီးတော့စောစောကဂါထာကိုမြတ်စွာဘုရားဟောတာအယောဂီတို့ကိုစစရင်ဘုံဘုံရှင်းပြအလွန်လေးနေတဲ့ခါတာဟုတ်လားတန်တရာတည်းဟူသောပင်လေသမုဒ္ဒရာကြီးထဲမှာကိုယ့်အတွက်မိယာခိုယာအာထာယာကျွန်းကိုတိဆောက်ရမယ်အဲ့ဒီကျွန်းကဘလို့ကျွန်းတော့နောက်ကိလေသာရေရင်တွေလွှမ်းမသွားနိုင်လောက်အောင်ခိုင်မာတဲ့ကျွန်းဟုတ်လားဘာကျွန်းတော့အရဟတဖို့တည်းဟူသောကျွန်းနောက်ယန္နာအဖြစ်ကိုပြောတာပါပဲဟုတ်လားနောက်လောကရဲ့အကြောင်းကိုတကယ်ကိုတစ္ဆာလေးပါနောက်တရားသိမြင်အဆင့်အမြင့်ဆုံးဉာဏ်ပညာရတဲ့အဆင့်ထိရောက်အောင်တော့လုံနိုင်တာကိုဒါကျွန်းကိုတိဆောက်နိုင်တယ်လို့ပြောတယ်နော်အဲ့ဒီကျွန်းကိုဘုံဘုံတို့ကအည်သွေးလေးမျိုးနဲ့တိဆောက်ကြရမယ်ပေါ့အည်သွေးလေးမျိုးကဘာတို့ဥဋ္ဌာနေနာပမတ်ဒေနာတန်ယမေနာဓမေနာစာဒီပံကရိတာထမေတာဝီယံဩဃောနာဘိကိရတိဟုတ်လားဥဋ္ဌာနေနာပမတ်ဒေနာတန်ယမေနာဓမေနာစာဟုတ်လားဥဋ္ဌာနာဆိုတာထကြလုံလဝရိယကြိုးစားရမယ်ကြိုးစားရမယ်ဘလို့ကြိုးစားရမှာတော့အကုသိုလ်မဖြစ်အောင်ကုသိုလ်ဖြစ်အောင်တဲ့တဲ့ပြောရင်မကောင်းတဲ့စိတ်မဖြစ်အောင်ကောင်းတဲ့စိတ်ဖြစ်အောင်အစဉ်အမြဲကြိုးစားအထောက်ရမယ်နော်အဲ့လိုကြိုးစားအထောက်တဲ့နေရာမှာတကယ်တကယ်လက်တွေကသတိနဲ့လောရမှာပါပဲအဲ့ဒီသတိကိုလည်းပဲအမြဲမပြတ်ဖုံးဖုံးတို့တွေကအောင့်မေ့အမှတ်ရရမယ်အပမာဒတရားအပမာဒဆိုတာမမေ့မလျော့မပေါ့မဆတ်ဒီလိုဘာသာပြန်တာနော်မမေးမလျော့မပေါ့မဆဟုတ်လားအလွန်ပြည့်စုံတဲ့ဘာသာပြန်ချက်ပဲအပမာဒရဲ့အဓိပ္ပာယ်တေဟိုကောက်လိုက်ရင်ဘာရမှာတော့တတိဟုတ်လားဝရိယရဲ့တတိရဲ့တန်ယမေနဓမေနစံတန်ယမဆိုတာဘာတော့တီလလူဆိုတာနောက်ကျောင်းအေးဖို့လိုတယ်မဟုတ်တာလုပ်ထားတယ်မဟုတ်တာပြောထားတယ်ဆိုလို့ရှိရင်မြင့်မြတ်တဲ့ဖြူရှင်တန်ရှင်တဲ့လုပ်ငန်းစဉ်ကိုလုပ်တော့မယ်ဆိုလို့ရှိရင်စိတ်ကကိုမဟုတ်တာလုပ်တာပြောတာတွေကတဖန်ပြန်ပြီးတော့စိတ်ထဲမှာထင်လာမြင်လာပြီးတော့မငြိမ်မသက်တည်ဖြစ်တတ်တယ်။နော်သီလမရှိရင်တမာတိဖြစ်ဖို့ခရင်နေဆိုတာကိုပြောတာဟုတ်လား။ဒါကြောင့်မလို့ကျွန်းကိုတီဆောက်တော့မယ်ဆိုလို့ရှိရင်ဘာပေါ်မှာယက်တီရမှာတော့သီလပေါ်မှာယက်တီရမှာဒါကြောင့်တန်ယမဆိုတာထည့်ထားတာ။ဟုတ်လား။ဝရိယရဲ့တတိရဲ့သီလရဲ့ပြီးတော့ဘာတော့ဓမ္မတဲ့။ဓမ္မဆိုတာပညာ။နော်ပညာဆိုတာအနိစ္စဒုက္ခအနတ္တကိုသိတာ။ဝိပဿနာလို့အထုတ်နေတဲ့ပုံကိုယ်တွေအတွက်အဲ့ဒီလိုနားလည်ထားရမယ်။ပုံကိုယ်တ attva တွေဖြစ်နေတာမဟုတ်ဘူး။သဘာဝတရားတွေဖြစ်နေတာ။ဖြန့်စင်းလို့ဖြစ်နေတာမဟုတ်ဘူး။အကြောင်းပဲဖြစ်နေတာမဟုတ်ဘူး။အကြောင်းအားလျော်ဆိုတာအကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်နေတာ။ဒီနှစ်ခုကိုအခြေခံပြီးတော့ဖြစ်ပေါ်လာတိုင်းလာတိုင်းသောသဘာဝတရားတွေဟာပြီးဆုံးပျောက်ကွယ်လိုက်နေတဲ့သဘာဝတွေကြီးပဲလို့အနိစ္စကိုသိတာ။အဲ့ဒါပါခေါ်တော့ပညာ။အဲ့ဒီပညာဖြင့်ဘာကိုဆုံးမရမှာတော့စိတ်ကိုဆုံးမရမှာ။စိတ်ကိုပညာနဲ့ဆုံးမလိုက်တဲ့အခါမှာသူတို့ကပညာရှိလာတယ်အမှန်သိလာတယ်ဆိုရင်စိတ်ဟာရိုင်းဆိုင်မှုစိတ်သုံးသွားတယ်ပေါ့ရိုင်းဆိုင်တယ်ဆိုတာဘာလို့ຢာကဒေါသဖြစ်တာကိုပြောတာနော်ဆွဲ့မဲ့စရာမဟုတ်တဲ့သဘာဝတရားကိုဆွဲ့မဲ့စရာလို့မောဟကလှည့်စားလိုက်တဲ့အခါမှာဆွဲ့မဲ့သွားမကျင့်တဲ့စရာမဟုတ်တဲ့သဘာဝတရားကိုမကျင့်တဲ့စရာတွေပါလို့
moha ga hle za lai de kha ma dodha ne pamun lo ye sei ha yain do le lobha dodha moha phit da ko yain ne lo pyo da no a che kan ga bju wa yain nye ma a yin a mye a che kan yain si de de tia le lo me ye moha hout da mo la moha ye hle za mu chang swa mae mu ri phit ja da moha ye hle za mu a ma ma ti mu chang dodha ri phit ja a di ma yain ya a di lo me yain aw pyin ja ne so ma le be chi ni ma lan lan pi lo so ma ma lo miền đại cha đại anh ấy đại sa đạo đại tuệ thi đại tuệ chân đại luôn chỉ dùng này nó đi để thằng này hiểu là tâm ma suy ra cái luồng đi cái luồng của con câu ná lên mà suy lối xin cô lâu à mày miếng miếng đất luồng ngắn xin của nhà ít thì bao toàn mày hiểu là tri lý tha bi rồi nè tri tha nè lối xin tao bảo vật gia đi bỏ cô tri tha nè gia đi mà ngủ tì là mà về ta tao bảo vật gia tết đẹp sẽ bỏ trong lên đi đấy gia hiểu là đi miệt đấy à, đi lối đi này mới xử lý xin, ở đi đi này đấy à, bảo mà, xem mày mua cái này mà la, mà chỉ nên mua cái này mà la, cái này mua, hiểu là, ở đâu phong nó mà bé chi này đi mà lâu à mà rồi, miệt này, cha này, na ya này, sa đạo này, tuệ thi này, tuệ chân này, nó, làm gì rồi này nó, ở đi miệt này, cha này, na ya này, sa đạo này, tuệ thi này, tuệ chân này, xong rồi, đi chỉ để chao ba này, ai cũng chao ba này, bao mi lục xí là đấy, kĩ sa, hiểu là. Ở đây chỉ ra cháu ba của về palu tàu nó, anh đi đi lộ tàu này, ta cho anh đi đi của số ma chiến lộ, tham ma số này sẽ lùng đi, lộ ba đáp chiến này, nó anh đi đi của số ma này số là ba lê số là đi của, đi gì giàu gì đâu của, nó mà mang gang gang miền bộ đã phong phong cho bia, không là, ta cho nó lo ba đồ ta mua hàng kia là đi ai đi, ô ga đi ai đi, luôn mua phe xí lộ mày ai đi, khai ma đi, chung ô, vui ai ye, tết đi ye, vui ai ye, biên nhà số này tham ma ye. Thì tập hòa thì à lê miu nè phải lúc chạm rồi đi sau chạy à mày lúc đi sau này mày xử lý gì phải muốn đổi đuôi bên này tao mua đi à gì hả bên này cũng tao mua gì bỏ xin đi để đuôi cháu sẽ làm hậu phục bảo hậu là mà khai mà đây ngập vô đông đi bỏ bên này à mày xử nó phá la lan này à mà mày à khu chỗ đuôi gì này cả bên lùn này tham miu đâu nó cháu này à đây lan này à đây đuôi lan này xin mỹ thì à này tham miu mà mày xin đi thì là nó hậu là à đâu phải muốn đổi bà mang gang gang tuyệt đối tìm nhé bì đồ ta xin xử lý bạn nhé cháu nhà thuốc bát đi nè sát sát bì đồ chế bỏ lại đấy tuyệt gì à miễn gì à tì gì à tâm ái thì thân ái đi cũng không đủ để ăn được bữa này nè cho bà đấy hiểu là đó xin xử lý bạn nhé cháu ngồi đi nè na yêu chín yêu cái gì à nó xin xử lý bạn nhé cháu ngồi na yêu yên nè cô ấy xịt thế mà nó luôn đang vô xí đấy miễn miễn đấy tì nhảm chín nhảm đi u đó cao mu du đi cú du du đi xí hoa đấy luôn số này mu là số này nó đi cứu độ các ông ấy suy ra rằng phải ai đi biết đâu được thì mấy nhà phụ nhân nhân này bằng ngủ liền miền thâu chậu nhân mộc chưa bây giờ sẽ còn đau khổ bắt đầu là ông suy chưa già còn nhà thì